ကိုကိုပြောကိုကိုပြောကိုကိုပြောပြီးမှထံပြောမယ်အလာကြည့်ပေးပါပေါ့နော်အလာကြည့်ပေးပါမဖက်လိုက်ဖက်လိုက်တာနဲ့လူကနည်းနည်းပြိုကြပါအရှိတာ哦ပစ္စည်းရှိလူရန်စား哦ရှိရှိလူရန်စားဆိုတော့ဟုတ်တယ်တဲ့အဲ့တော့သိမထွက်မှာဆိုလို့ရိုက်ခံနေတိုက်ထိုးရသေးတယ်သူတို့ကကိုကပါလိုက်တော့ကိုကဟိုက်နေအင်းကြီးချိုးရတဲ့အစင်းလေအဲ့တော့ကိုက body မကစားသေးဘူးဆိုတော့တော်တော်ဟိုက်တာအပူတက်တယ်နဲ့ကိနေရယ်ဘာလဲဆက်ချောင်းကြီးလားနာနာဘာဖြစ်ဖြစ်ပေါ့ဟဲ့စကလုံးကအစ်စ်တန်းကအဲ့ဒီဇက်ကမျိုးစားလေနိုင်ငံကိုနိုင်ငံတကာမှာလည်းရှိပါတယ်ရှိပါတယ်ဟိုဒီအောင်မြင်တဲ့ဇက်ကားတွေကိုပြန်ပြီးတော့ဒီလိုမျိုးပြန်ရိုက်ဆရာကောင်းအောင်ရိုက်ကြအောင်ပြန်ရိုက်ကြတာအဲ့ဒါကိုဒါကျွန်တော်တို့ဒီမှာကတော့အဲ့ဒီအဲ့ဒါနင်းနေသေးတာပေါ့နော်ဆိုတော့ဒါကျွန်တော်တို့ကတော့အဲ့ပုံစံမျိုးရိုက်ဖြစ်ပါတယ်APX Creation YouTube Channel မှာလူပညာရှင်များရဲ့စိတ်ဝင်စားဖွယ်ရာသတင်းအကြောင်းအရာများနှင့်အခြားသောအစီအစဉ်ကောင်းများစွာကိုတင်ဆက်ပေးနေတာဖြစ်လို့ APX Creation YouTube Channel မှာတော်ညာများထည့်သွင်းလိုပါကဖုန်းနံပါတ် 0996598499 ကိုဆက်သွယ်ဆောင်ရွက်ပေးမြင်နိုင်ပါတယ်ရှင်။ကျွန်တော်တို့ကဒါကတော့လေကျွန်တော်တို့အိမ်အောင်ရိုက်စင်ကာလာတော့ကအိမ်အောင်အကောင်ကိုတီရှူကြရပြည့်စက်တယ်အားလုံးအိမ်အောင်ဇက်ကားကြောင့်ကူလောင်ခဲ့ရတယ်เนาะအားလုံးပြင်ပန်းခဲ့ကြရတယ်စိတ်ပြင်ပန်းခဲ့ကြရတယ်ခံစားခဲ့ကြရတယ်အဲ့ဒီမှာအားလုံးကျွန်တော်တို့ကအကြီးပြန်ဖြော်ပေးတာပြန်ဖြော်ပေးတာဖြော်ပေးတာပေါ့ခရော်ဒီမျိုးစားလေးဖြစ်တဲ့အတွက်ကြောင့်မလို့ကြိုက်ပါပါဟုတ်အဲ့ဒီဇက်ကားမျိုးစားလေးနိုင်ငံကိုနိုင်ငံတကာမှာလည်းရှိပါတယ်ရှိပါတယ်ဟိုဒီအောင်မြင်တဲ့ဇက်ကားတွေကိုပြန်ပြီးတော့ဒီလိုမျိုးပြန်ရိုက်ဆရာကောင်းရိုက်တာပြန်ရိုက်ကြတာအဲ့ဒါကိုဒါကျွန်တော်တို့ဒီမှာကတော့အဲ့ဒီအဲ့ဒါနင်းနေသေးတာပေါ့เนาะဆိုတော့ဒါကျွန်တော်တို့ကအဲ့ပုံစံမျိုးရိုက်ဖြစ်ပါတယ်ဟိုရင်ခေတ်ကတော့ရိုက်တယ်ဗီဒီယိုခေတ်မှာတော့လေအမေအဲ့ဒါကြတော့ရုပ်ရှင်ကားကောင်းနေရဲ့ဟို plot တွေ plot တွေကိုပဲရိုက်ကြတာလေဒီကုန်းတို့ခက်ကဒီကုန်းတို့ငငယ်ရဲ့ခက်ကဆိုလို့ရှိရင်ဟောပုံဝါစတာပေါ့အဓိကတော့ direct ပုံဝါစပုံစရဲပုံစပြီးတော့ကျွန်တော်ညောင်းမှဘာလုပ်မယ်ဘာလုပ်မယ်ဘာလုပ်မယ်ဆိုတာပြီးတော့ timing နဲ့ဘာတွေဝတ်ကြမယ်ပေါ့နော်အဲ့လို plot လေးတွေရစားကိုကြီးအဲ့လိုပြောလိုက်မှလားအဲ့ဆိုဒီလိုလုပ်လိုက်မယ်အဲ့လိုမျိုးလေးဟုတ်ဟုတ်ဒီကျွန်တော်တို့ညောက်တယ်မဟုတ်ပါဘူးတစ်စက်လုံးမှာပါတဲ့ character အားလုံးအဲ့လိုပဲပါအရှိတာ哦ပစ္စည်းရှိလူတန်းစား哦ရှိရှိလူတန်းစားဆိုတော့ဟုတ်တယ်တဲ့အဲ့တော့သိမထွက်မှာဆိုလို့ရိုက်ခံနေတိုက်ထိုးရသေးတယ်သူတို့ကကိုကပါလိုက်တော့ကိုကဟိုက်နေအင်းကြီးချိုးရတဲ့အစင်းလေအဲ့တော့ကိုက body မကစားသေးဘူးဆိုတော့တော်တော်ဟိုက်တာအပူတက်တယ်နဲ့ကိနေရယ်ဟဲ့ဆက်ချောင်းကြီးလားနာနာဘာဖြစ်ဖြစ်ပေါ့ဟဲ့စကလုံးကအစ်စ်တန်းကိုဝစ်စုံနိုင်တစ်ခေါက်တစ်ခေါက်ကိုကြီးရိုက်တော့မယ်ကတ်ဆိုတော့လာဟာတရှိပြင်းလုံးကိုကြီးဟာတော့ကုန်ဖြစ်ဖြစ်သွားကြဟာကိုကျော်ထန်ကဟိုပါလေကိုကိုကိုမထိနဲ့ကိုပဲမရှိရဲ့အာရှိကိုရီလီယိုရီဟာပြင်မှာဆိုလဲဆက်ဆန်းတော့ဟိုရိုက်ဒီရိုက်ဟိုစဒီစကိုကြီးနေကျွန်တော်ဆိုကျွန်တော်ကြီးတာကိုကြီးငယ်ဒီကမ္ဘာပြည်တော်ဟာပတ်ဝန်းကျင်မှာတင်းတင်းပြပြရှာလဲဆိုပြီးတော့ဒီလိုမခံနိုင်ဘူးရှာမခံနိုင်ကွာလိုက်ဟာတော့ငါကမ္ဘာကြီးတွေကနေအဲ့တော့ပျော်စရာလေးပါဒီမှာကျွန်တော်တို့ဒါပို့ပြီးရင်းနှီးနေတာလဲရင်းနှီးနေတာလဲပါတာပါတာပေါ့ကာရတဲ့အခါမှာဒီလိုမျိုးပို့ပြီးတော့ဟိုကောင်းတာလေးဖြစ်လာဖြစ်လာဟုတ်ကျွန်တော်တို့ကတော့အဲကျွန်တော်ဆိုရင်ပေါ့နော်ကျွန်တော်တို့အဓိကထိတွေ့ရတာကမြင်ရတာကျွန်တော်ဒီ makeup artist တွေတကယ်ကျွန်တော်တို့စာပြီးတရုတ်ဆောင်လုပ်ကြတဲ့နေဒီလို makeup artist တွေအများကြီးတွေ့ဘူးတဲ့အခါကျတော့သူတို့တွေကျွန်တော်တို့မှတ်ထားဘူးတာရှိတယ်နောက်ပြီးတော့ကျွန်တော်ငငယ်ဆိုကျွန်တော်ဗီဒီယိုအနေနဲ့လည်းကျွန်တော်ရိုက်ခဲ့ဘူးတာရှိတယ်ပြဿနာကဘူးတာရှိတယ်ဆိုတော့အဲဒီအရာလေးပေါ်မှာအခြေခံပြီးတော့ငငယ်တုန်းကအားနဲ့လည်းမတူအောင်ခီအခုဒီရောက်နေတဲ့အသက်အရွယ်ဒီခန္ဓာကိုယ်နဲ့လည်း live မှုရှိအောင်အဲ့လိုမျိုးအားလုံး timing ညှိနှိုင်းပြီးတော့မှလုပ်ရအောင်ဟုတ်ကိုယ်ရီတိုင်ဝိုင်းလည်းမဆိုင်ဘူးလေကိုရီလောကမှာလည်းအများကြီးပဲဆိုတော့ကိုကျွန်တော်နဲ့လက်တွဲခဲ့တဲ့ makeup artist Jordy ဆိုတာရှိရတယ်သူနဲ့80 90နှစ်လောက်လက်တွဲခဲ့တာဆိုတော့ဒါကလေသူ့ item တွေလည်းပါတယ်ကိုစင်းဟိုစင်းဆိုအရန် Johnny ပဲဘယ်စင်းလဲဟိုကလေခီးသွင်းရှိအော်အဲ့ဒါအဲ့ဒါလုံးဝ Johnny တကယ်တကယ်ဟုတ်တယ်အဲ့ဒါလမ်းလျှောက်သွားတာလမ်းလျှောက်သွားတာလမ်းလျှောက်သွား Johnny ပဲငါတို့ညောပဲစမ်းအဲ့ဒါဘုံတစ်ချိန်လုံးတတိပေးနေရတာတက်ညောင်းနေတယ်နော်ကြကြသွားကို coffee တောက်တယ်တို့ဘာလို့မှမတချို့တစ်ခါလေးထွက်လာတာလေနော်ညောင်းနေတော်တော်ကြကြသွားတာအော်နေရယ်ကိုကြီးလက်တန်းကိုကြီးလက်တန်းစိတ်လို့ကိုလို့ဆိုရင်ထွက်တယ်ပေချာလို့ရင်မထွက်ဘူးမထွက်တော့ဘူးမထွက်တော့ဘူးညောင်းတာတကယ်ညောင်းသတိမထားမိတဲ့ချိန်ကျရင်ထွက်တယ်ရိုက်ရတော့ပိုဆိုးတာပေါ့လေရိုက်ရခံနေပြန်လောက်ရတာကြတော့လက်တန်းရညောင်းအကုန်လုံးတုံတောင်တုံနေတစ်ခါလေးဘုံကကျွန်တော်တို့အားလုံးဒီ acting ကိုလေရောတယောက်ချင်းစီကိုမရောက်မချင်းသူပဲအောက်ဆိုးနိုင်တယ်ကိုယ်တို့သူပဲထိမ့်ပြီးတော့ဒီလိုရအောင်သူပဲထိမ့်ရအောင်ကိုညက်ပုံများတာပေါ့များတာပေါ့များတာပေါ့ညက်ပုံများတာပေါ့အဲ့ဒါတွေကတော့လည်းတော့ရတာပေါ့လေအ
ကုန်ကြီးရကုန်ကြီးကအခန်းတိုင်းပြုတ်တာဟိုကလေအချင်းချင်းအရန်ဖြစ်လာအခုကိုကသဘောလေးစကြာနော်အော်ထားအော်ပေးရကိုကြီးရဲ့လို့ထားအော်ပေးရအဲပြန်ကြည့်ရင်ပြန်ဝင်တာပေါ့နော်ပြန်ကြည့်တဲ့အခါမှာလေအဲ့လိုလေကိုစင်းနေဆိုအဲ့လိုကိုလိန်ပြီးတော့လေဥညာရတယ်ဟုတ်တယ်အဲဒီဟာလေဒီဟာကစူးစမ်းမှုတစ်ခုပဲပေါ့စူးစမ်းမှုတစ်ခုပဲအဲကျွန်တော်တို့ကဟိုကိုရီကျွန်တော်တို့လုပ်တဲ့ချင်းကတ်တဲ့ဥကတ်တဲ့ character ကိုကျွန်တော်တို့ကရောက်ချင်တာရောက်ချင်တဲ့ပုံမှာဒါတော့ဒါစူးစမ်းမှုတစ်ခုပါပဲတစ်ခုပါပဲဟုတ်အဲ့လိုပဲပို character ပဲအရန်ပို調査လိုက်ရတာတို့ဟိုလိုမျိုးတော့မရှိပါဘူးကားတိုင်းကတော့調査ခဲ့ရတာကြီးပဲဆိုတော့ပြောတာပြောတယ်လေပြောတယ်လေဟိုပရိသတ်ကတော့ဒီကောမှာကားလိုပဲသူတို့ထပ်ပြီးတော့လောင်ရမယ်ငွေလိုပဲထင်ပဲလိုပဲထင်တာပေါ့နော်ဒါပေမဲ့ကျွန်တော်တို့ကတော့သိနေပြီသိနေပြီသားလေဆိုတော့ပျော်တယ်အဲ့လိုပြန်ရရမယ်ဆိုတော့အဓိကကျွန်တော်တို့ဖွဲ့ပြီးပြန်ဆောင်ရမယ်ဒီကားကိုပဲကျွန်တော်တို့အဲကုကျော်ထံတော့ပြောဖို့ပါတယ်ကျွန်တော်တို့ကားပြီးတဲ့အချိန်မှာလေဒီဟူဒီနဲ့ဟာဘယ်သူလဲဆိုပြိသက်ကသိကျင်တာတွေအဲ့နောက်မှာကျွန်တော်တို့ကရှောက်ပြောနေတာရှိတယ်ပါဇက်ကနေစီဇန်2တွေပဲရှောက်စဉ်းစားတာတွေပဲရှိတယ်အဲ့လိုတွေပြောရင်းနဲ့ဟာတာတွေထွက်လာတာအများကြီးရှိတယ်အဲ့လိုကနေမှတကယ်ရဖြစ်လာတယ်ပလော့တွေမိသွားတယ်တကယ်ရဲ့ဖြစ်သွားတဲ့အချိန်မှာပျော်တာပေါ့ပျော်ပါဘူးဇက်ရတော့အဲ့လိုမျိုးလေးတော့ဇက်ရတော့အဲ့လိုမျိုးလေးပေါ့သူပြင်းမှန်းတာသူပြင်းမှန်းနေသူအရင်ပြင်းမှန်းနေသူတကားလုံးအဲ့ဒီတန်းနဲ့ပြောရတယ်တကားလုံးအဲ့ဒီဟန်အမူရောင်အဲ့လိုမျိုးလေးအမြင်ကပ်ဖို့ကောင်းအောင်ချစ်ဖို့ကောင်းအောင်ဂျားထဲမှာလောက်ရတာဆိုတော့သူအရင်ပြင်းမှန်းနေအခန်းတိုင်းခန်းတိုင်းသူချစ်ခင်အခုပြန်ကြည့်တဲ့အခါမှာသူချစ်ခင်ကဝတ်တာအဝတ်စားအရင်လာတယ်ပြီးတော့ skin tone ကလည်းအရင်လာတယ်ကောင်းတယ်ရန်ကောင်းတယ်သူဒီတေးပြင်ဆင်ထားလဲ high tone ကောင်းတယ်တော်ကောင်းတယ်ဒီတေးကောင်းတာဒီအတန်ညွတ်သူတကားလုံးရအောင်သူပြောပေးနိုင်ပြောပေးနိုင်တယ်ပေါ့တော်ပါကိုကိုပြောကိုကိုပြောကိုကိုပြောပြီးမှထန်ပြောမယ်အလာကြည့်ပေးပါပေါ့အလာကြည့်ပေးပါမဖက်လိုက်ဖက်လိုက်တာနဲ့လူကနည်းနည်းပြိုကြပါအဲ့ဒါလေးလည်းနှုတ်ဆက်ပြရစေ။ကတိကားရကျွန်တော်စက်တင်ဘာလအတွင်းမှာကျုံတင်မှာဖြစ်ပါတယ်။ဟုတ်ပါတယ်။ပျော်ဖို့အပေးပါ။အားရောအပေးပါလို့ဖိတ်ခေါ်ပါတယ်။သူချစ်ခင်ကိုချစ်ခင်သူတွေကိုဖိတ်ခေါ်ပါတယ်။ဖြစ်ပါတယ်။ကျေးဇူးပါ။ကျေးဇူးပါတယ်။AIPX Creation YouTube Channel မှာအမှုပညာရှင်များရဲ့စိတ်ဝင်စားဖွယ်ရာသတင်းအကြောင်းများများနဲ့အခြားသောစီစဉ်ကောင်းများစွာကိုတင်ဆက်ပေးနေတာမို့ Subscribe လေးလုပ်ထားပေးဖို့မိကြပါနဲ့ဦးနော်။